청량 다음이야. 清凉汤面，七江春兰。七江春兰面，哼，我气死了，把那地了。去年就人口密集的。嗯，人口密集。
င်နေနေဘာမှပြန်ပြီးမမျော်လင့်ပါဘူးခွေဆန်းရှင်းအချင်းများရင်နေမှာမင်းဒီအောင်ချင်းအတွက်ပါပဲခံစားရသောကြာလေးတို့ပဲတိမ်ဝေးလူရဲ့တဲ့ယုံကြည်နိုင်မဲဆိုရင်ဝေးတော်ပေမဲ့မလိုပါနဲ့အချစ်လေးရင်ခေါင်ရင်ချက်ပဲခွေရင်ခေါင်ရင်ချက်ပဲခွေရိုးရိုးသာသာချစ်ချင်နှလုံးသားချင်းမေးနာလေးချင်းနာတော့ရဲ့Thank you.